따로 미로디네 너그바도 윙하고 위치에 타래 점바이클리 이제도 뼈바매 비마 너 가우신이 뼈매 점바이가 갈라디 칸지 nga 코니 아뚜인 두두 파치자 아타가 데노디 까문수아 비자이 도피유에 담아디아고 남탕세칭아 앞에도 시다더니 다 갈라디 묘마 시데 영지두리고 담아노 심폴루가 두 TP래 얘는 디 갈라티 묘가 묘다리 용지두리가ဖျားနဲ့ပတ်သက်တဲ့အရာပေါ်မှာသူတို့ဦးစားမှန်နေဖျားစကားနားထောင်နေနော်တဖြည်းဖြည်းနဲ့ရွေးလျော်သွားတာလူရဲ့အခြေအနေကအမြဲတမ်းတက်တက်မှတ်တယ်မရှိဘူးလေဖျားပေါ်မှာထားတဲ့စိတ်ထားနော်ဝိညာဉ်အရာပေါ်မှာဒီတဖြည်းဖြည်းကြာလာလေလေဝိညာဉ်ရက်တည်မှုလေးတွေနော်ဖျားပေါ်မှာထားတဲ့စိတ်ထားလေးတွေဖျားစကားနားထောင်တဲ့အရာလေးတွေတဖြည်းဖြည်းရွေးလျော်လာတယ်ဆိုတော့တွေ့ရတယ်ဒီ3နှစ်3မိုးဒီဂလာတီအသင်းတော်တမန်တော်ရှင်ဘောလူကပြုစုပြောထောင်ပြီးတော့မှကူညီခဲ့ရတယ်အချိန်အများကြီးရခဲ့တယ်ဒါပေမဲ့နောက်ကျတော့မှားယွင်းတဲ့ဩဝါဒတွေ false doctrine ဆိုတဲ့เนาะတမန်တရားနဲ့မညီတဲ့ခံယူချက်တွေဝါဒတွေဩဝါဒတွေဝင်လာတဲ့အခါကျတော့ရေးပါတယ်တမန်တရားကိုနားမထောင်စေခြင်းကတင်တို့ကိုဘယ်သူစီတာတနီနော်နောက်ရက်တားစီတွေရှိတယ်လေနောက်ရက်တားစီတွေရှိတယ်ဒါကြောင့်ဒီနေ့သင်ခန်းစာရဲ့ခေါင်းစဉ်က defense of faith in obedient to God နော်ဆိုတော့ defense of faith ဆိုတာကယုံကြည်ခြင်းအကွယ်ကာပဲလေဒိုင်းလွားဖြစ်တယ်လို့ဧဖက်ခန်းကြီး6မှာပြောထားတယ်မလားယုံကြည်ခြင်းနဲ့တော့ကာကွယ်ရမှာဒိုင်းလွှာနော်ဟိုရန်သူကာကွယ်သလို defense နော်အဲ့လိုကာကွယ်နိုင်ဖို့ယုံကြည်ခြင်းတရားလမ်းမရွေးလျော့သွားဖို့ယုံကြည်ခြင်းနဲ့ခုနမှားယွင်းတဲ့ over တွေကိုခုခံနိုင်ဖို့ယုံကြည်ခြင်းနဲ့နော်နောက်ဝိညာဉ်ရေးကတာစီဖြစ်စေတဲ့အရာတွေကိုစီတားနိုင်ဖို့မလိုတာလဲဆိုတော့ defense of faith in obedient to God ဟဲ့လားဖျားစကားကိုနားထောင်ခြင်း၌ရှိသောယုံကြည်ခြင်းအကွယ်အကားဖျားစကားကိုနားထောင်တဲ့သူမှာယုံကြည်ခြင်းနဲ့မာနကိုစီးတားနိုင်တယ်စုံစမ်းခြင်းတွေးဆောင်ခြင်းတွေကိုစီးတားနိုင်တယ်မှားယွင်းတဲ့ဩဘာရာတွေကိုစီးတားနိုင်တယ်ဝိညာဉ်တရားရွေ့လျော့မှုတွေကိုနော်ခံရနိုင်တယ်ခုခံနိုင်တယ်ဆိုတာလေးကိုဒီနေ့ခေါင်းစဉ်ပြုတ်ပြီးတော့ဒီနေ့အားပေးခြင်းနဲ့နော်အဓိကတော့ဘုရားသခင်စကားနားထောင်မှုပါပဲဘုရားစကားနားမထောင်နိုင်တဲ့အတားအဆီးကိုတို့တွေကိုဒီနေ့တင်ယူဖို့ရှိတယ်အတားအဆီးတွေဘာရှိလဲဆိုတာကိုတို့တွေပြင်ဆင်ဖို့ရှိတယ်ပြီးတော့မှလက်တွေ့လုပ်ဖို့ကတော့ defense of faith ယုံကြည်ခြင်းဆိုတဲ့အကွယ်ကာဒိုင်းလွှားကိုရယူပြီးတော့နေ့စဉ်တက်တာမှာရှစ်တန်ဖို့ရည်ရွယ်ပြီးတော့ဒီခေါင်းစဉ်လေးကိုဝင်ငါ့ကိုစဉ်းစားမိပါတယ်လို့ဒါကြောင့်ဒီဂလာတိခန်းကြီး9ခုနှစ်မှာပြောထားတဲ့အခါမှာအထက်ကသင်တို့ဒီကောင်းမွန်စွာပြေးကြ၏နော်ပန်းတိုင်လေးရှိတယ်ပန်းတိုင်ကိုအရောက်သူတို့တခါတည်းပြေးတယ်နော်တို့ဖြစ်၍တမန်တရားကိုနားမထောင်စေခြင်းကသင်တို့ကိုဘယ်သူစီးတားသနည်းအတားဆီးလည်းရှိတယ်တမန်တရားနားမထောင်ဖို့နော်ပြေးလန်းကနေပြီးတော့လွဲချော်သွားဖို့ပန်းတိုင်ပျောက်သွားဖို့နော်အတားဆီးအများကြီးရှိတယ်ဒီဂလာတိခန်းကြီး9ခုရွှေကျန်းအခြေပြုကျမ်းမှာယူတာနော်ဂလာတိခန်းကြီး3မှာစတာနဲ့အငယ်1ကနေစတာနဲ့လေသူကသင်တို့တမန်တရားနားမထောင်စေခြင်းကသင်တို့ကိုအဘယ်သူပြုစားသနည်းဆိုတာလေပါတယ်ဆိုပြုစားခံရတာနော်ငါအခန်းကြီး9ရောက်လာတော့ဘယ်သူစီးတားသနည်းလို့ရေးတယ်နော်အခန်းကြီး3မှာတော့အဘယ်သူပြုစားသနည်းလို့ရေးတယ်နော် bear wished ဆိုပြုစားခံရတာနော်ဆိုတော့ပြုစားခံရတဲ့သူတစ်ယောက်ကဘာမှအာရုံမရတော့ဘူးသူ့နှုတ်ကပတ်တော့ဘလောက်ပြောဘလောက်တွန်တင်သူတို့အာယုံကတစ်ခုပဲဖြစ်တဲ့အခါကျတော့နော်ပြောလဲသူတို့မကြောက်မမြင်ဘူးအာယုံမရဘူးအကျင့်မပြောင်းလဲနော်
သူတို့အနာကိုမငြိမ်းစေရသည့်တိုင်အောင်တဲ့ဆိုတော့ဟေရှာပြောတဲ့စကားတွေကစကားလို့နော်မျက်စိမမြင်နားမကြားစိတ်လုံးမပြောင်းလဲတဲ့အနေထားဘာဖြစ်လို့ဆိုတော့ဖြူစားခံရတာဖြူစားခံရတဲ့သူတယောက်ကလေဟိုရိုးရိုးတန်းတန်းပြောလို့မရအောင်ဒါပေမဲ့သူတို့ကိုဖြူစားထားတဲ့သူကနေပြီးတော့အမိန်ပေးမှသူတို့လှုပ်တာဖြူစားခံရတဲ့သူတယောက်ကသူကတခြားလူတွေပြောရင်မရတော့နော်ဆိုတော့သူတို့ဖြူစားခံရတဲ့အကြောင်းရင်းကဂလာတိမြို့မှာရှိတဲ့သူတွေရဲ့အကြောင်းရင်းဖြူစားခံရတဲ့အကြောင်းရင်းနဲ့ဒီနေ့လက်ရှိဘဝမှာဖြစ်နေတဲ့အကြောင်းရင်းတွေကတစ်ထပ်သေးပဲဆိုတာလေးကိုဒါလေးကိုငှားချင်တယ်တွဲပြီးတော့ကျမ်းပြိုင်လေးအနေနဲ့ယူရမယ်ဆိုရင်အေဖက်ခန်းကြီး9 ငယ် 3 4ဖတ်ကြည့်အောင်နော်မတရားသောမိထုံနိုင်မိဝဲရှင်အမျိုးမျိုးသောကိလေသာညင်ညင် sorry မှားပါတာခုနပြောမှာယူဒဩဝါဒစာခန်းကြီး1 ငယ် 3 4အဲ့မှာလည်းကျမ်းညွှန်းမှာရေးတာမှားပြီတင်တယ်နော်ဗစက်ကပြောတာခုနမှားသွားလို့ sorry ယူဒဩဝါဒစာဗျာဒိကျမ်းရဲ့အရှိအခန်းကြီး1 ငယ် 3 4နော်ချစ်သူတို့အညီအမျှဆက်ဆံသောကဲ့တင်ခြင်းအကြောင်းအရာကိုတင်တို့ထံသို့ရေး၍ပေးလိုက်ခြင်းကငါသည်အလွန်ကြိုးစားသည့်တွင်တက်ရှင်သူတို့၌အထက်ကအပ်ပြီးခဲ့ပြီးသောယုံကြည်ခြင်းတရားဘက်၌တင်တို့သည်ကြိုးစား၍တိုက်လန်စေခြင်းကနှိုးဆော်သွေးဆောင်၍ရေးထားရသောအကြောင်းရှိ၏ဘယ်ကြောင့်နည်းဟုမူကားငါတို့ဖျားသခင်၏ကျေးဇူးတော်ကိုကိလေသာ၏ညှဉ်းညူးခြင်းအလို့ငါမောက်လျံလျက်တပါးတဲ့အစိုးရတော်မူသောအရှင်ငါတို့သခင်ယေရှုခရစ်ကိုညှင်းပယ်လျက်အပြစ်ခံစေခြင်းကရှေးကစီရင်မှတ်သားသောအဓမ္မလူချို့တို့သည်ပရိယေနှင့်အမတ်တမဲ့ဝင်ကြပြီဒါရှင်ယူဒကသခင်ခရစ်တော်ရဲ့ညီတော်ပေါ့မေရောမာရိကနေပြီးတော့မှမွေးတဲ့ယောသတ်နဲ့မာရိနဲ့နော်အိမ်တော်ကြပြီးမှထပ်ပြီးတော့သားသမီးတွေရပါတယ်အဲ့ထဲမှာလူစားဒီအဖြစ်ခရစ်တော်ရဲ့ညီတော်ဖြစ်တဲ့ရှင်ယူဒနော်တော့တစောင်းပဲရေးတခန်းနဲ့ရေးထားတယ်ဒီကျမ်းစာအုပ်ထဲမှာဆိုယာကုပ်နဲ့ယူဒ2ယောက်ပါတယ်ယာကုပ်ကလည်းခရစ်တော်ရဲ့ညီတော်ပဲယူဒလည်းခရစ်တော်ရဲ့ညီတော်တွေကတစ်ယောက်ဖြစ်တယ်သူကဘာအကြောင်းရေးလဲဆိုတော့အညီမြတ်ဆက်ဆံသောကျေးဇူးတရားကိုအယောင်ဆိုးကြတဲ့အကြောင်းဆိုတော့အညီအမျှဆက်ဆံသောကျေးဇူးတရားဘုရားသခင်ကလူတိုင်းပေါ်မှာကျေးဇူးတရားနီလန်းကမျှတတယ်မခွဲခြားဘူးပေါ့နော်လူတွေကသာခွဲခြားတာလူတွေကအမျိုးမျိုးဘုရားရဲ့ကျေးဇူးတော်ကိုမှေးမိန်မှုကျေးဇူးတော်ကိုနော်ဒီအတ္တရေကျေးဇူးတရားလမ်းအတ္တရေပြတ်ဖို့ရန်အတွက်သူတို့မိမိအောင်လုပ်ကြတယ်တဲ့ဘယ်လိုလုပ်လဲဆိုတော့နော်မိမိတက်မဲ့ခြင်းအတိုင်းလောကီတက်မဲ့ခြင်းနဲ့ရောရှစ်တဲ့အရာလေးတွေနဲ့တွဲပြီးတော့မှသူတို့ကျေးဇူးတရားကိုညစ်ပီအောင်ကျေးဇူးတရားကိုမညီမျှအောင်နော်လုပ်ကြတဲ့အရာတွေအတွက်တခါတည်းစိတ်လုံးထဲကနေပြီးတော့မှပြင်းပြနော်တိုက်တွန်းနှိုးဆော်ဖို့သူပြစ်စင်းပြီးရေးလိုက်ပါတယ်တဲ့ခရစ်တော်ရဲ့ကျေးဇူးတရားကိုဒီညှင်းပယ်စေတဲ့နော်ဆန့်ကျင်စေတဲ့အခြားသောအတားဆီးစီတာနောက်ရှက်မှုတွေကပါတယ်လဲဆိုတော့ကိလေသာတက်မဲ့ခြင်းအပြင်နဲ့နော်ကျေးဇူးတရားအလံအတီးပစ္စည်းတယ်ဘုရားသခင်စကားကိုနားမထောင်တော့ဘူးမိမိတက်မဲ့ခြင်းတိုင်းကျင့်နေပြီးတော့မှသူတို့ခရစ်တော်ရဲ့ကျေးဇူးတရားနဲ့ဆန့်ကျင်ပြီးတော့အသက်ရှင်ကြတယ်ဒါပြုစားခြင်းခံရတဲ့ယုံကြည်သူတွေရဲ့အသက်တာမှာဒီလိုပဲဖြစ်တယ်ဆိုတော့ရှင်ယူဒာကလည်းတုံတင်လိုက်တာပါရှင်ယူဒာနော်အဲ့တော့ဒီလိုလောကီတက်မဲ့ခြင်းနော်လောကီအကျိုးစီးပွားအတွက်စောင်းပေးပြီးတော့ဟောပြောတဲ့တရားဟောချက်တွေဆိုရင်လူတွေကအယမ်းကြိုက်တယ်ဆိုတော့အဲ့ဒီအရာနဲ့ပဲပြုစားတာလူအကြိုက်နဲ့ပဲပြုစားလိုက်တာတိတယ်လေတကယ်တော့ဟိုစိတ်လုံးတန့်စင်စီတဲ့စင်ကြယ်တဲ့နှုတ်ကပတ်တော်နားမခံနိုင်တော့ဘူးဒီချိန်ကာလမှာလေဒ
ဒီတက်မဲ့ချင်းဖြစ်စီတဲ့တရားဟောချက်လေးတွေကြိုက်တယ်နော်ကိုယ့်ရဲ့ logic အကျိုးစီးပွားရမယ်ဆိုရင်ကြိုက်တယ် logic နီလန်းနဲ့ဟောရင်ကြိုက်တယ်ဆိုတော့အဲ့ဒါဆိုရင်တော့ပြူစားခံရတာပဲလူတယောက်ကတော့ကိုယ့်ဘက်တော့တွင်တင်မှုတရားဟောချက်တစ်ပုဒ်ကိုနားထောင်ပြီးအရန်ကြိုက်သွားတယ်ဆိုရင်အဲ့ဒါက hero admire ဖြစ်သွားတာနော် hero လူပေါ်မှာ तू ကဒီစိတ်ဆွဲလန်းပြီးတော့ hero ပေါ့ hero ဖြစ်သွားတာအထင်ရမ်းကြီးပြီးတော့နော်စိတ်ဆွဲလန်းမှု admire ဆိုတော့ hero admire မြေ hero admire နဲ့ hero worship ဖြစ်သွားတယ်ဖြည်းဖြည်းနဲ့ဝတ်ပြုကိုးကွယ်မှုတွေပါနော်ဖျားအပေါ်ကနေလမ်းလွဲသွားတယ်ကျေးဇူးတရားနီလန်းအပေါ်နဲ့လမ်းလွဲပြီးတော့မှဒီ defense of faith ယုံကြည်ခြင်းအကွဲကမဖြစ်ဘူးကိုယ့်ရဲ့ယုံကြည်ခြင်းကိုယ့်တော့အကွဲကမဖြစ်ဘူးဘာလို့ကိုယ့်ရဲ့အထဲထဲမှာတက်မဲ့ခြင်းရှိနေအောင်တက်မဲ့ခြင်းနဲ့ကြိုက်တဲ့တရားဟောချက်ဆိုကြိုက်တယ်နော်ဆိုတော့တိတယ်ဒီချိန်ကာလမှာစာရမဏေကလည်းပါလေးပဲနော်ပါလေးပဲလူအကြိုက်နေပဲလိုက်ပြီးတော့ဖြစ်စီတဲ့ဟောပြောချက်လေးတွေနဲ့ပြီးလိုက်ရင်လူကအချင်းတစ်ချက်တခါလေးပြိုလဲသွားတာပြိုကျသွားတာတချီသေးပဲနော်အဲ့တော့ဒီရှင်ယူရာတို့အချိန်ကာလဥဆောင်နေတဲ့ဝိညာဉ်ရံဥဆောင်နေတဲ့အချိန်ကာလလည်းတူတူပဲမိမိတက်မဲ့ခြင်းတွေပဲတမန်တရားလမ်းအတိပြည့်စီတယ်ကျေးဇူးတရားကိုမင်းကျေးဇူးတရားရဲ့အတိရေးနော်ကျေးဇူးတရားရဲ့ဟိုရှင်တန်မှုကိုမှေးမိန်စေတယ်နော်ကျေးဇူးတရားနီလန်းကိုမှေးမိန်စေတယ်အရာတွေကိုသူတခါတည်းကြိုးစားပြီးတော့မှရေးသားပြုစုလိုက်တယ်ဒီကျမ်းပိုက်ကလေးနှစ်ပိုက်ကိုစဉ်းစားကြည့်မယ်ဆိုရင်အရင်ကတော့ပြေးတယ်ဂလာတိ9မှာအရင်တော့ပြေးတယ်ဘာနိုင်ရှိတယ်ကြိုးစားတယ်ဘုရားစကားနားထောင်တယ်နောက်တော့တဖြည်းဖြည်းနဲ့လှည့်စားမှုတွေပြုစားမှုတွေခံစားရတဲ့အခါကျတော့လမ်းလွဲသွားတယ် false doctrine ရဲ့ဂလာတိခန်းကြီး1မှာစဖတ်ရင်တော့မှအခြားသောဧဝံဂေလိဆိုတာပေါ်လာတယ်နော်ခန်းကြီး1ငယ်6မှာဆိုရင်အခြားသောဧဝံဂေလိဆိုတာခရစ်တော်ရဲ့ကျေးဇူးတရားမှေးမိန်စေတဲ့လောကီနီလန်းကိုဇောင်းပေးဟောတဲ့လောကီရပိုင်ခွင့်အကျိုးစီးပွားကိုဇောင်းပေးဟောတဲ့တရားဟောချက်လူအကြိုက်တရားအဲ့ဒါအခြားသောဧဝံဂေလိနော်ပေါင်းထည့်ရတယ်ကျေးဇူးတရားဆိုဘာမှပေါင်းထည့်စရာမလိုဘူးခရစ်တော်ရာဂိုင်တို့အပြည့်လောကတိုင်မှာအတိတ်ကပေးဆက်ပြီးတို့ရဲ့အကျင့်တီလာဘာမှပေါင်းထည့်စရာမလိုဘူးဆိုတော့နောက်ပိုင်းကျတော့အကျင့်လေးတွေကလူလောကရဲ့အကျင့်လူတွေရဲ့ပြည့်ညက်တွေစီကံလေးတွေပေါင်းထည့်လာတယ်နော်ဟိုခရစ်တော်ကလည်းအတိတ်ကပေးဆက်တာတော့ဟုတ်ပါတယ်ကိုယ့်ဘက်ကလည်းနှစ်ချင်းလေးတော့ခံရအောင်မယ်နှစ်ချင်းမခံရင်ကဲတင်ခြင်းမရဘူးအဲ့ဒါဒါဆယ်ဖို့တဖို့လေးပြရအောင်မယ်ဖះเจ้าလေးဒါတွေကကဲတင်ခြင်းနဲ့မဆိုင်ကဲတင်ခြင်းနဲ့မဆိုင်ဘူးဖះเจ้าတော်တဲ့ကိစ္စဟုတ်လားလူငွေပြီးတယ်ဆိုတဲ့ကိစ္စတွေကဒီကောင်းကြီးမင်္ဂလာနဲ့နော်ဘုရားသခင်နှစ်သက်တဲ့အရာကိုလုပ်ရတဲ့တုံ့ပြန်ရတဲ့အပိုင်းဖြစ်သွားတာဘုရားမြတ်တော်နားလေတဲ့အလျောက်ဘုရားပုံမှာတုံ့ပြန်လို့နော်လှုပ်ဆောင်တတ်ဖို့ရနီလန်းပေးတာပဲရှိတယ်နော်ဒါရကဲတင်ကြီးပေးတာမဟုတ်ကိုယ့်ရဲ့အကျင့်တွေကကိုယ့်ရဲ့သီလဟာသူများရှိမှတော့မှမသိအောင်လုပ်ရတယ်နော်သူများရှိတော့မသိအောင်လုပ်ရတာကိုယ့်သီလအကျင့်ကိုဘုရားသခင်ကအတိမတ်နော်သိအောင်လုပ်ရင်အတိမတ်မပြုဘူးမသိအောင်လုပ်ရင်တော့ဘုရားသခင်တောင်းယူတယ်ထင်ရှားစွာအကျိုးပေးမယ်လို့ပြောပြီးသားဖြစ်တယ်ဒါကြောင့်ဒီနေ့တော့အဓိကပြောချင်တာက defense of faith ယုံကြည်ခြင်းအကွယ်ကဒိုင်းလွှားကိုရယူထားဖို့လိုတယ်ဒီချိန်ကာလမှာများစွာစိုးရင်ပူပန်မှုတွေလောကီချင်းချောက်မှုတွေအများကြီးရှိတယ်နော်ဘုရားစကားနားထောင်တဲ့သူအတွက်ဘုရားရဲ့ကွယ်ကမှုကလုံခြုံတယ်ဘုရားစကားနားထောင်တဲ့သူအတွက်ဘုရားရဲ့တာဝန်ယူမှုဟာစုံလင်တယ်ကျွယ်ဝတယ်ပြည့်စုံတယ်သို့တော့ဘုရားစကားနားမထောင်ဖို့ရအတွက်ပြုစားခြင်းတွေအနှောက်အယှက်ခြင်းအတားဆီးတွေရှိတယ်မှားယွင်းသောခံယူချက်မှားယွင်းသောဩဝါဒတွေရဲ့စီတာနှောက်ယှက်မှုတွေရှိတယ်ဆိုတော့ဒီကျမ်းစာလေးကိုဒီခေါင်းစဉ်လေးကိုနော်ခြေပြုတ်ပြီးတော့ဝင်ငါခြင်းတယ်အဲကြောင့်တို့တွေဘာဖြစ်လို့ဘသူတွေပြုစားခံရတာလဲနော်ပြုစားခံရတဲ့သူတွေကဘသူတွေလဲအဲ့ဒီအရာကိုပထမဆုံးအချက်ခေါင်းစဉ်1အနေနဲ့လေ့လာရအောင်နော်နံပါတ်1ကတော့ bear wish ဆိုတာကပြုစားခံရသည်နော် B
BEWITCHED bewitched ပြုစားခံရသည် bewitched to believers ယုံကြည်သူတွေပြုစားခံရတာ bewitched to believers for disobedient to God ဖျားစကားနားမထောင်သူအတွက်ပြုစားခံရခြင်းဖျားစကားနားမထောင်ဖို့အတွက်ပြုစားခံရခြင်းနော်ပြုစားခံရတဲ့ဆိုဖျားစကားနားမထောင်တော့ဘူးလေနော်ဖျားစကားနားထောင်ဖို့အတွက်နားမထောင်ဖို့အတွက်အမြဲတမ်းပြုစားတဲ့သူရှိတယ်ပြုစားတဲ့သူကတော့စာရမန်နဲ့လို့ဆိုပေမဲ့လေဒီနေ့စာရန်ကသူ့ရဲ့ arrangement သူ့ရဲ့နော်အစီအစဉ်တိုင်းစာရန်ပြုပြင်သောအားဖြင့်ဆိုစာရန်ကပြုစုပြင်ဆင်ပေးတဲ့အရာတွေရှိတယ်ပထမဆုံးကျမ်းပိုက်ကလေးကိုဖတ်ကြည့်မယ်ဆိုရင်တိမောသေဒုတိယစာဆောင်အခန်းကြီး4အငယ်3နဲ့4နှစ်တိ4အငယ်3လေးကိုအတူတူဖတ်ကြည့်အောင်နော်အကြောင်းမူကားနောင်ကာလ၌လူတို့သည်စင်ကြယ်သောဩဝါဒကိုနားမခံပဲရတတ်သောနာရှိလေမိမိတမတ်ခြင်းအတိုင်းများပြားသောဆရာတို့မိမိတမတ်ခြင်းတိုင်းကျင့်နေ၍မိမိတမတ်ခြင်းအတိုင်းများပြားသောဆရာတို့နောက်သို့လိုက်ကြလိမ့်မည်တမန်တရားကိုနားမထောင်ပဲဒဏ္ဍာရီစကားကိုနားထောင်၍လွဲသွားကြလိမ့်မည်ဟုတ်ပြီတဲ့နော်နောက်ကာလမှာဆိုဒီချိန်ကာလကိုပြောတာပါပဲ the last day နော် the last day နောက်ကာလမှာလူတို့ဟာစင်ကြယ်သောဩဝါဒကိုနားမခံနိုင်ပဲနော်ကိုယ်အသက်တာကိုတန့်စင်ပေးတဲ့နှုတ်ကပတ်တော်ကိုယ်အပြစ်ကိုစစ်ဆေးပေးတဲ့နှုတ်ကပတ်တော်ကိုယ့်ရဲ့အားနည်းချက်တွေကိုပြုပြင်ပေးတဲ့တကိုးနဲ့ပြုပြင်ပေးတဲ့နှုတ်ကပတ်တော်တို့တင်မှုတွေမလို့ချင်တော့ဘူးစင်ကြယ်တဲ့အကြောင်းလာမပြောနဲ့ဖြောင့်မတ်တဲ့အကြောင်းတွေလာမပြောတန့်စင်ခြင်းအကြောင်းတွေလာမပြောနဲ့ကြားချင်တော့ဘူးနော်စင်ကြယ်သောဩဝါဒကိုနားမခံနိုင်ပဲရားတတ်သောနားရှိသည်နှင့်နားရားတာဆိုတာမိမိတက်မဲ့ခြင်းတိုင်းကျင့်နေ၍ဆိုတာမိမိတက်မဲ့ခြင်းနဲ့ကိုက်ညီတဲ့အကြောင်းအရာတွေဟောတဲ့သူတွေနော်တက်မဲ့ခြင်းဖြစ်စေတဲ့တရားဟောချက်တွေဆိုရင်ရမ်းကြိုက်တယ်အဲ့ဒါပဲကြားခြင်းတယ်နော်အဲ့ဒါပဲကြားခြင်းတယ်ဟိုဟာရမယ်ဟာလေလုယာဒီဟာရမယ်ဟာလေလုယာနော်ချီးမြှောက်ခြင်းခံရမယ်ဟာလေလုယာအဲ့ဒါကဇာတိအကြိုက်ပေါ့နော်ဇာတိအကြိုက်ပေါ့ဒီကိုယ့်ရဲ့တက်မဲ့ခြင်းနဲ့ကိုက်ညီတဲ့ဝင်းကားချက်ဆိုရမ်းကြိုက်တယ်အဲ့ဒါပဲကြားခြင်းတယ်နော်အဲ့ဒါနားရားတဲ့သူလို့ခေါ်ပါတယ်နော်အဲ့တော့နောင်ကာလမှာတော့စင်ကြယ်တဲ့ဩဝါဒကိုနားမထောင်ခြင်းတော့ဘူး disobedient နော်ရားတတ်သောနားရှိသည်နှင့်တက်မဲ့ခြင်းအတိုင်းများပြားသောဆရာတို့နောက်သို့လိုက်ကြလိမ့်မည်ဆရာအများစုကဒီလိုပဲပြောတာလူအကြိုက်လိုက်ပြောတယ်လူချုံမော်တဲ့စကားနဲ့ပြောတယ်မြှောက်ပြင့်တဲ့စကားနဲ့ပြောရင်အယမ်းကြိုက်တာလူတွေကနော်လူတွေကကိုယ့်အသက်တာကိုစင်ကြယ်စီတယ်ဘုရားစီပို့ပေးတယ်ဘုရားနဲ့နီးကပ်အောင်ကိုဘုရားနဲ့သွားလာတဲ့ခြေလမ်းလေးတွေဟာနော်စင်ကြယ်အောင်ဆိုရင်မကြိုက်ဘူးဟုတ်လားအဲ့တော့ဒီနောက်ကာလမှာဖြစ်နေတဲ့အခြေအနေလေးကိုတမန်တော်ရှင်ပေါလုကသူ့ရဲ့တပည့်သားဖြစ်တဲ့တိမောသေကိုတုံ့တင်လိုက်တာဒီနေ့လေနော်တို့တွေနှုတ်ကပတ်တော်တမန်တရားရဲ့တုံ့တင်မှုကိုတမန်တော်ရှင်ပေါလုအပြင်တို့တွေစီကိုရောက်လာပါပြီတဲ့နော်များပြားသောဆရာတို့နောက်ကိုလိုက်ကြလိမ့်မည်တဲ့ပြီးတော့ပါလေမိမိတမတ်ခြင်းအတိုင်းရှင်းနေပြီပြားသောဆရာတို့နောက်လိုက်ကြလိမ့်မည်တမန်တရားကိုနားမထောင်ပဲဒဏ္ဍာရီစကားကိုနားထောင်တမန်တရားကိုနားမထောင်ပဲဒဏ္ဍာရီစကားကိုနားထောင်၍လွှဲသွားကြလိမ့်မည်ဆိုတမန်တရားကိုမကြိုက်တော့ဘူးနော်ဒဏ္ဍာရီပဲဒဏ္ဍာရီဆိုတာကသူလည်းသူ့အစွမ်းလေးတော့သူရှိတာပဲနော်သူလည်းသူ့အစွမ်းလေးသူရှိတယ်ဒဏ္ဍာရီဆိုတာmiss လို့လည်းခေါ်တယ် legend เนาะအခုတော့မျိုးစော်ဘူးလားတော့မသိဘူး mobile legend ဟုတ်လား game တွေရှိရเนาะအဲ့ဒါဒန်တာကြီးတွေပဲဒန်တာကြီးဆိုတာကလည်းဖြစ်မှန်လေးတစ်ခုနဲ့ရာဇဝင်နဲ့တွဲပြီးတော့ဒါပေါင်းဆက်ထားတဲ့အကြောင်းအရာတွေပေါ့
ပါဇက်ရာဇဝင်လို့လည်းပြောလို့ရတယ်ဟုတ်တယ်လို့မဟုတ်တယ်လို့ပဲဒါပေမဲ့ဒန်တာကြီးဆိုတော့သူ့အစောနဲ့သူပဲအဲ့ဒါမျိုးကြိုက်တယ်ဆိုတော့လက်တွေ့မလုပ်ရတဲ့ဟောပြောချက်တွေပုံပြင်ဆက်ဆံပေါ့နော်စိတ်ကူးရင်ဆက်ဆံအဲ့ဒါလေးတွေအရန်ကြိုက်တယ်ဆိုတော့တရားဟောချက်နားထောင်ရင်တော့မှပြောရမယ့်အခြေခံဘုရားသခင်ရဲ့ဖွင့်ပြမှုကိုဆိုလိုရင်းကိုနော်နှိုးဆော်မှုဘုရားရဲ့နှိုးဆော်မှုကိုပြောရမယ့်အစားစကလုံးလေးတွေပေါ်မှာသူကပြောအရန်ကြိုက်တာလေစကလုံးလေးတွေဒီစကလုံးအစ်စ်ဆန်းလေးတွေပေါ့နော်စကလုံးအစ်စ်ဆန်းလေးတွေဆိုလူကအရန်ကြိုက်တာခတ်စင်တူယိုမာလေးတွေပေါ့အဲ့ဒါလေးတွေကလည်းဒါဒန်တာကြီးဆက်ဆံနေပါပဲနော်တမန်တရားနဲ့စစ်မှန်နဲ့ဆရာဆိုလို့ရှိရင်ဒါကိုယ့်ဟာကိုမကြိုက်တာပြောတာဘူးသူကမပုတ်ခတ်ပါဘူးခရစ်စတီယန်ဆိုပါတော့နော်စီကဘာလို့ဆိုလိုတယ် H ကဘာလို့ဆိုလိုတယ် CR ကဘာလို့ဆိုလိုတယ်ဆရာအဲ့ဒါမကြိုက်ဘူးအဲ့ဒါကဆွဲပြောတာဒါဆရာ personal feeling ကိုပြောတာနော်အဲ့လိုဝင်ခိုင်းဆရာခွန်အားလည်းမယူတတ်ဘူးဒီကျမ်းစာကတိတိကျပြောတဲ့ဟာဆိုတော့ဆရာခွန်အားယူတယ်လက်တွေ့နားထောင်နေလေအဲ့လိုစီကဘာလို့ဆိုလို့တချင်းထဲမှာစက်တာတော့ပြဿနာမရှိပါဘူးတချင်းထဲမှာChristmas ဆိုတာဘာလဲနော်စီကဘာလဲ C for the ဘာညာဟလာ H for the ဘာညာဆိုရှိတယ်အဲ့ဒါလေးတွေကတော့တချင်းနေနဲ့ဆိုတာကောင်းပါတယ်တိုးတော့spiritual instruction ဝိညာဉ်ရေးမှာနှိုးဆော်မှုရယူဖို့ခံယူဖို့နော်အဲ့ဒါတော့ဆရာမကြိုက်ဘူးဒီဒန်တာကြီးခုလေးဒန်တာကြီးရှိနော်မြန်မာနိုင်ငံမှာလည်းရှိတယ်ဒါ Israel မှာလည်းရှိတယ် Israel မှာဆိုရင်ယောဟန်ခန်းကြီး9မှာဆိုရင်လေဒီကနားပြင်9ဆောင်နဲ့ဘေတိဒရရေကန်ဆိုတော့ကောင်းကင်တမန်ရေလာလှုပ်ရင်နော်ခုံဆင်းကြအရင်ဆုံးဆင်းတဲ့သူပဲပျောက်တယ်လို့ပါတော့ဒါလေးတွေကလည်းတကယ်တကယ် record တိတိကျကျမရှိပေမဲ့လည်းဒါဒန်တာကြီးပဲဒါဂျူးဒန်တာကြီးနော်မြန်မာနိုင်ငံမှာလည်းမရှိဘူးလားရှိတယ်အခုယုံကြည်သူတွေဘယ်သွားကြလဲနော်ဘူဘောတောင်ဆိုလားအဲ့ဒါလည်းဒန်တာကြီးပဲနော်ကရင်အမျိုးသမီးလေးကဟလာအမျိုးပေါ့သူရာဇဝင်ရှိတာပေါ့သူတို့လည်းသူတို့အစွမ်းနဲ့သူတို့ရှိတယ်နော်သူတို့ကမှားတယ်ဘာညာဆရာမပုတ်ခတ်ပါဘူးဒါပေမဲ့ယုံကြည်သူတွေကဒန်တာကြီးနောက်အရန်ကြိုက်တယ်နောက်ကဘက်တော့တမန်တရားစင်ကြယ်စီရဲ့တမန်တရားမကြိုက်ဘူးပြောတယ်လေတောင်ဘူဘောတောင်သွားမလို့တဲ့ဘာဆူတောင်းချက်တွေရှိမလဲပေးလိုက်ပါတဲ့အိုးရတယ်ခရစ်တော်နေရာထဲမှာရှိတာပဲချိန်မျိုးဆူတောင်းလို့ရတယ်တောင်ပေါ်တက်မှာဆူတောင်းရတာမဟုတ်တော့နော်ခရစ်တော်ပြောတယ်နော်ယောဟန်ခန်းကြီး4မှာလေတောင်ပေါ်သို့မသွားယေရုရှလင်မြို့သို့မလာနော်ယခုပင်ဘုရားဝတ်ပြုရသောနေရာအခြေယခုပင်ရှိတယ်နံဝိညာဉ်နဲ့လည်းကောင်းတစ္ဆာနဲ့လည်းကောင်းကိုးကွယ်နိုင်တဲ့အချိန်ရောက်ပြီနော်အဲ့တော့ဒီလိုတမန်တရားကိုမသိတဲ့ယုံကြည်သူတွေကလှည့်စားမှုခံရတာပေါ့ပြုစားမှုခံရတာပေါ့နောက်ကာလဒီဒန်တာကြီးနောက်ပဲလိုက်သွားကြတာဒန်တာကြီးနော်နောက်ကိုလိုက်သွားကြမယ်ဒီနေ့တော့တမီတို့ပြန်စဉ်းစားပေါ့နော်ဆိုတော့ကိုယ့်ရဲ့ life မှာဟလာပြုစားခြင်းခံမလားမှားရတဲ့ over တွေရဲ့ပြုစားခြင်းခံယူချက်တွေမှားရတဲ့ခံချက်တွေရဲ့နော်အနောက်ရှက်အတားဆီးတွေခံနေရသလားပြန်စဉ်းစားဖို့လိုတယ်သူနဲ့ပတ်သက်တဲ့တွဲပြီးတော့ပြော example လေးကတော့နှစ်သက်ခန်းကြီးနှစ်အငယ်ဘယ်လောက်လဲ90ပေါ့တတလောနိဩဝါဒစာဒုတိယစာဆောင်အခန်းကြီး2အငယ်9နဲ့10ထိုအတ္တမလူဤလာခြင်းအကြောင်းဟုမူကားစာရန်ပြုပြင်သောအဖြစ်မူတာနှင့်ဆက်ဆိုင်သောထူးဆန်းသောတကူနမိတ်လက္ခဏာအမွယ်သောအမှုအမျိုးမျိုးနှင့်၎င်းပျက်စီးခြင်းသို့ရောက်သောသူတို့တွင်မတရားသောလှည့်ပြားခြင်းအမျိုးမျိုးနှင့်၎င်းလာလိမ့်မည်ကြောင့်မူကားထိုသူတို့သည်ကဲ့တင်ခြင်းသို့ရောက်အံ့သောငါတမန်တရား၌မွေ့လျော်သောစိတ်ကိုမခံမယူကြဒီရှေ့ပိုင်းလေးမှာစပတ်ကြည့်ရင်အာဓမလူဆိုတာခရစ်တော်ဒုတိယအကြိမ်မကြွလာခင်မှာနော်အာဓမလူဆိုတာပေါ်လာမယ်တဲ့စာရန်ပြုပြင်သောအပြင်ဒါစာရန်ကပြင်ဆင်ထားတာစာရန် arrangement အတိုင်းပဲရောက်လာတာဖြစ်တယ်နော်စာရန်ပြုပြင်သောအပြင်အာဓမလူဆိုတော့ခရစ်တော်ကြွလာဖို့နီးလာပြီဆိုတဲ့သဘောပဲခရစ်တော်မကြွလာခင်မှာဖြစ်တာနော်ခရစ်တော်ဒုတိယအကြိမ်
မကြွလာခင်မှာအရင်ဆုံးသင်ကွဲဖောက်ပြန်ခြင်းနဲ့အာဓမလူဟာဖျားလို့ခေါ်ပေါ်သမုတ်တဲ့အရာတွေအကုန်ဖြစ်စည်းမယ်တဲ့ဖျားသခင်ရဲ့ဗိမာန်တော်မှာလည်းထိုင်မယ်တဲ့နော်အရှိမှာဒီအငယ်9ရောက်လာတဲ့ခါကျတော့စာရန်ပြုတ်ပြင်သောအဖြစ်တဲ့တော့ miracle တွေထူးဆန်းသောနမိတ်လက္ခဏာတကူအံပွေသောအရာနော်အဲ့ဒီ signs and wonders တွေ miracles တွေကိုဇောင်းပေးပြီးတော့ဟောပြောတယ်နော်ပြတယ်လှုပ်ပြတယ်တကယ်လို့ဘုရားသခင်ပြုတဲ့တကူနဲ့စာရန်ပြုတဲ့တကူကတော့ခက်ဆင်ဆင်ပဲဒါပေမဲ့စာရန်ပြုတဲ့တကူကတော့အမြဲတမ်းဘုရားသခင်လှုပ်တဲ့အပေါ်မှာလိုက်လှုပ်တာဘုရားသခင်အရင်လှုပ်တယ်ပြီးမှ तू ကလိုက်တုပြီးလှုပ်တယ်နော် तू လည်းလှုပ်လို့ရပါတယ်ပေါ့ဆိုတော့အဲ့လိုမျိုးရောနေတယ်အဲ့တော့လူတွေကလည်းအဲ့ဒီတမန်တရားကိုနားထောင်မဲ့အစားနော်အဲ့ဒီ miracles တွေနောက်ကိုအောဘရနမိတ်လက္ခဏာတွေနောက်ကိုလိုက်ပြီးတော့မှတမန်တရားကိုမွေ့လျော်တော့တမန်တရားနဲ့မမွေ့လျော်တော့ပဲနဲ့နော်အဲ့ဒီစာရန်ပြုတ်ပြင်းတဲ့ဩဝါဒတွေနောက်ကိုလိုက်ပြီးတော့မှသူတို့ပျက်စီးခြင်းတို့ရောက်ကြတယ်ဆိုတော့တွေ့ရတယ်ဒါလည်းတတိထားဖို့လူတွေခရစ်တော်ပြောပြီးသားနော်ဟိုခရစ်တော်ကကြိုပြီးတော့တပည့်တော်တွေပြောပြခဲ့တာနော်ငါနာမကိုအယောင်ဆောင်မဲ့သူတွေပေါ်လာကြအောင်မယ်နော်ဒီမှာခရစ်တော်ရှိတယ်ဟိုမှာရှိတယ်ထိုရက်၌ရှိတယ်ဤရက်၌ရှိဆိုမင်းတို့မယုံနေတဲ့အဲ့ဒါကအယောင်ဆောင်တာတဲ့ငါရဲ့နာမကိုအမိပြုတ်ပြီးတော့သူတို့အောပွေရနမိတ်လက္ခဏာတွေလောက်ကြလိမ့်မယ်တဲ့နော်သူတို့မယုံနေဆိုပြီးခရစ်တော်ကိုယ်တိုင်ပြောခဲ့တယ်လေနော်မဿဲ24မှာဆိုပြောခဲ့တယ်ငွေ23 24လောက်မှထင်တယ်အဲ့တော့ဒီနေ့ဒီမှားယွင်းတဲ့ဩဝါဒယူဆောင်လာတဲ့မိတ်စာ prophet ဒုစရိုက်လူရှိရောက်နေပြီ antichrist နော် antichrist ခရစ်တော်ဆန့်ကျင်တဲ့ဩဝါဒတွေရောက်နေပြီခရစ်တော်ကိုအတူယူတဲ့အဒီသူတို့ကိုသူတို့ပေါ့ခရစ်တော်လို့နော်အတူဟန်ဆောင်တဲ့နော်ဩဝါဒတွေနဲ့လှည့်စားမှုခံစားနေရပြီဒီချိန်ကာလမှာတမာတတိရှိဖို့မလိုအပ်ဘူးလားအရန်လိုအပ်တယ်တတိမဲ့နေလို့တော့မရဘူးတမာတရားနဲ့မွေ့လျော်ခြင်းကိုနော်ဒီအစီတာဖြစ်စီတဲ့ဩဝါဒတွေဟာဒီနေ့တတိပြုဖို့အရင်အရေးကြီးတယ်ဒီကာလမှာပါပဲနောင်ကာလမှာပဲเนาะစင်ကြယ်တဲ့ဩဝါဒကိုနားမထောင်နိုင်တော့ဘူးရားတတ်သောနားရှိပြီးတက်မဲ့ချင်းနဲ့ကြိုက်တဲ့ဩဝါဒတွေနားထောင်ပြီးတော့ဒန္တာကြီးစကားတွေနဲ့ပဲသူတို့အချင်းကုန်เนาะအာယုန်ကြီးများဘုရားသခင်နှုတ်ကတော့မကြောက်လားကြားရတယ်တုံတင်မှုမခံရဘူးလားခံရတယ်ဒါပေမဲ့မပေါက်ဘူးနှုတ်ကတော့ तू control လုပ်လို့မရအောင်မတော့ပြူစားခံထားတော့ပြူစားခံတဲ့အရာရဲ့ control အောက်ထဲမှာပဲ तू ကအသက်ရှင်နေကြရတယ်ယုံကြည်သူတွေဖြစ်နေတယ်ဆိုတာကိုဝိငါထတာဖြစ်တယ်တိုက်တွန်းထတာဖြစ်တယ်ဒါလေးတတိပေးခြင်းနဲ့ဒုတိယစဉ်းစားဖို့ဒုတိယခေါင်းစဉ်လေးကတော့ redeeming the time redeem ဆိုတာရွေးနှုတ်တာနော် redeeming the time for ဘယ်အတွက်လဲ spiritual striving ဝိညာဉ်အရာကြိုးစားအားထုတ်ဖို့အတွက်အချိန်ကိုရွေးနှုတ်ရတော့မယ်သူတို့အချိန်ရွေးနှုတ်ကြတော့ရရတော့မယ်နော်ဆိုဝိညာဉ်အရာမှာကြိုးစားရမယ်အားထုတ်ရမယ်သိတော့သိတာပဲဒါပေမဲ့မရွေးနှုတ်နိုင်ဘူးဘာလို့လူကထောင်ချောက်တွေကြော့ဝင်းနေတယ်ကြာနေတာဟုတ်ပြူစားမှုရဲ့ထောင်ချောက်တွေကြော့ဝင်းနေမှာနော်ဟိုဒေသနာ9မှာဆိုရင်လူဟာမိမိအချိန်ကိုမတိတတ်ဘူးတဲ့ဘေးပြူရာကာလ၌ကြာရောက်တတ်တဲ့နော်ငှက်လိုပိုက်ကွန်မှာကြော့ခွင်းမှာကြာတဲ့ငှက်လိုငါးတွေလိုဖြစ်နေတယ်ဆိုတော့လောကီရဲ့လက်ဆောင်မှုတွေထဲမှာပဲအချိန်တွေကုန်အချိန်တွေဖြုံးသလိုဖြစ်နေတဲ့ယုံကြည်သူတွေကိုဒီနေ့နှုတ်ကပတ်တော်ကတတိပြီးတော့အချိန်ရွေးနှုတ်ဖို့ခရစ်တော်ကြွလာဖို့တော့နီးနေပြီမှန်ပါတယ်ဒါပေမဲ့အခုချိန်ကစပြီးတော့ပြန်စလို့ရတယ်နော်ကျွန်တော်ဝိညာဉ်မျှော်လင့်ခြင်းနဲ့ပန်းတိုင်ကိုအရောက်ပြေးတဲ့အခါမှာလေစုတော်တစုံတစ်ခုမှမလျော့ပဲနေကြတယ်ကောရိန္သုမှာပြောထားတာစုတစုံတစ်ခုမှမလျော့ဘူးအပြည့်နော်အခုအချိန်ကစပြန်စလိုက်မှီသေးတယ်တခုမှဘုရားသခင်ရှော့မပေးထားဘူးနော်ဆိုတော့သူများနောက်မှာကြံခဲ့တဲ့သူမဖြစ်ဖို့အရေးကြီးတယ်နောက်ကျမကြံခဲ့ဖို့ပြေးတဲ့သူတွေလည်းပြေးနေပြီသွားနေပြီဒါပေမဲ့အခုချိန်ပြန်စောင့်ရတယ်ဧဖက်ခန်းကြီး9အငယ်
15ကနေ19ဖတ်ကြည့်အောင်အဖက်အသင်းတော်မှာရှိတဲ့ယုံကြည်သူတွေကိုတမန်တော်ရှင်ဘောတိုက်တွန်းတဲ့စာလေးပါပဲအဖက်ခန်းကြီး9အငယ်15နဲ့19ဖတ်ကြည့်အောင်ထို့ကြောင့်ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စစ်စစ်မြင့်မြင့်ကျင့်ဆောင်မည်အကြောင်းတည်ပြုကြလော့ယခုနေ့ရဲ့ကာလတို့သည်စိုးရုပ်သောကြောင့်ကာလအချိန်ကိုရွေးနှုတ်ကြလော့ထို့ကြောင့်တတိမရှိသောသူမဖြစ်ဖျားသခင်ဖျားဤအလိုတော်ရှိရာကိုပိုင်းခြား၍တည်တော်သူဖြစ်ကြလော့အခုဒီအချိန်ကာလကပညာတတိလေးနဲ့အသက်ရှင်ဖို့ပဲအရေးကြီးတယ်ကာလအချိန်ကိုရွေးနှုတ်ပါဆိုးရုပ်တယ်ဆိုးရုပ်တဲ့အချိန်ကာလစိုးညစ်မှုတွေနဲ့ပြည့်နေနေတဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်မလို့တဲ့နော်တမ္မာတတိနဲ့ဝိညာဉ်ပညာလေးနဲ့ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စစ်စစ်မြင့်မြင့်ကျင့်ဆောင်မိအကြောင်းတတိပြုပါစစ်စစ်မြင့်မြင့်ဆိုအသေးစိတ်ကလေးအစနော်ဝိညာဉ်ပညာလိုတယ်နော်ပညာမဲ့တဲ့အခါမှာတော့စိုးညစ်မှုတွေမှာကြာရောက်ပြီးတော့တတိမဲ့ဆိုတာအသက်ရှင်နေတတိလက်လွတ်နော်အသက်ရှင်တဲ့အခါကျတော့ထောင်ချောက်တွေကြောက်ခွင်းတွေပြူစားခြင်းတွေထဲမှာပဲအချိန်ကိုကုန်ပြီးတော့မှเนาะလှည့်စားမှုခံစားရတဲ့အချိန်တွေဒီချိန်ကာလမှာတော့ဒီအဖက်အသင်းတော်ကတော့ဖះတော်ချစ်တယ်လေ sorry စူးစမ်းအထုမှုလို့ရှိရလေပြန်ဖះတော်ချစ်တဲ့စိတ်ယော့သွားတယ်ရှိဥမြတ်တာယော့တယ်အဖက်ကဆိုတော့ဝိညာဉ်လှုပ်ဆောင်မှုတွေတော့အရန်ကောင်းပါတယ်ဒါပေမဲ့ဖះတော်ချစ်တဲ့စိတ်ယော့တဲ့အခါကျတော့เนาะနှိုးဆော်ပါတယ်တမန်တော်ရှင်ကအိပ်ပျော်သောသူနိုးလို့တေခြင်းမှာထားမြောက်လို့တို့ပြုလေသခင်ဖျားသည်တင့်ဟာအလင်းပေးမယ်နှုတ်ကပတ်တော်အလင်းဖျားရဲ့ဖွင့်ပြမှုနဲ့သွားဖို့တမာတတိလေးနဲ့အသက်ရှင်ဖို့ဝိညာဉ်ပညာရယူဖို့တိုက်တွန်းထားတာဖြစ်တယ်เนาะဒါဖျားချစ်တဲ့စိတ်အရင်ရေးကြည့်တယ်နှုတ်ထပါတဲ့เนาะနှုတ်ထပါနောက်ဆုံးတော့ကာလဒီချိန်ကာလကတော့ဆိုးရုပ်တဲ့ချိန်ကာလဖြစ်တဲ့အတွက်ကြောင့်အချိန်ကိုရွေးနှုတ်ပါတဲ့ဝိညာဉ်အကျိုးအတွက်ကြိုးစားအားထုတ်ဖို့ရွေးနှုတ်ရမယ် defense of faith ယုံကြည်ခြင်းအကွယ်အကာနဲ့ရယူဖို့အထိเนาะတို့တွေအားထုတ်ရမယ်ဆိုတာကိုနားလည်ရတယ် example လေးပေးထားတယ်အဲ့ဒါကတော့ယောဟန်ခန်းကြီး9အငယ်4ရှင်ယောဟန်ခရစ်ဝင်ခန်းကြီး9အငယ်4ကိုဖတ်ကြည့်အောင်ငါကိုစေလွတ်တော်မူသောသူဤအမှုကိုနေ့အချိန်ရှိစဉ်တွင်ငါပြုရမည်အဘယ်သူမျှအမှုမပြုနိုင်သောအချိန်တည်းဟုသောညစ်အချိန်လာသည်နေ့အချိန်မှာတဲ့ဘုရားသခင်ရဲ့ခိုင်းတဲ့အလုပ်ကိုလုပ်ရမယ်နော်ဘယ်သူမှအလုပ်မပြုမလုပ်နိုင်တဲ့အချိန်ညစ်အချိန်ညအချိန်ရောက်လာသေးတယ်ဟုတ်တယ်လေခုဆိုရင်ဝိညာဉ်အရာအာထုတ်ချင်တာတော့မှနော်အာထုတ်ဖို့အခွင့်အရေးတဖြည်းဖြည်းဆုံးရှုံးလာတယ်ညှော်နေလာတယ် COVID-19 ဆိုတဲ့စီတာနှောက်ယှက်မှုကြီးကြောင့်ဒီနေ့ဖះနဲ့ပတ်သက်လို့ဝတ်ပြုစီဝေးသွားဖို့ခက်သွားပြီဖះเจ้าသွားဖို့မိတ္တဟာရဖွဲ့ဖို့တယောက်နဲ့တယောက်နော်အားပေးဖို့ဆိုတာခက်သွားပြီဘာလို့ဆိုတော့တယောက်နဲ့တယောက်တွေ့ဆုံတဲ့အခါမှာလည်းဝิญဉ်အကျိုးဖြစ်တာနည်းပါတယ်လောကီအကျိုးပဲပြောဆိုပြီးတော့ပြန်သွားကြတော့လေဖះသခင်ကမထူးပါဘူးလေနော်ဝิญဉ်အကျိုးနဲ့ပဲရှိအောင်ဆိုတော့ဆာငတ်တဲ့သူတောင့်တတဲ့သူကိုဖះသူ့နီးလက်နဲ့သူပြင်ဆင်ပြီးတော့မှဆွတ်ထုတ်ပြီးတော့ကျူးရတယ်နော်ပြုစုပြီးတယ်မဆာငတ်တဲ့သူတွေရောနေပါစေတော့နော်အဲ့တော့ဒီနေ့ဒီလောက်တိုက်တွန်းနေတာနေ့အချိန်ရှိတဲ့အချိန်မှာအလင်းရောင်ရှိတဲ့အချိန်နှုတ်ကပတ်တော်ဖွင့်ပြမှုအလင်းရှိတဲ့အချိန်မှာလှုပ်ပါတယ်အားထုတ်ပါတယ်ခရစ်တော်အဲ့လိုပဲလှုပ်တယ်နော်သူမျက်မြင်ကိုတွေ့တယ်သူမျက်မြင်ကိုပေါ်မှာသူမျက်လုံးလေးပေါ်မှာရှွန့်လေးကိုလူတယ်ရှိလောင်ရေကမှာတော့စီးခိုင်းတယ်ပြီးတော့ပေးပြောက်တယ်နော်ဒါမဲ့လေတခုပြောစရာရှိတာဝိညာဉ်အကျိုးအတွက်အားထုတ်တဲ့အခါမှာနှောက်ယှက်တားဆီးနှစ်မျိုးတွေ့ရတယ်သလားဘာသာရေးသမားတွေရဲ့အနှောက်အယှက်တစ်ခုတွေ့ရတယ်အဖြစ်တင်ကြရမှုတွေနော်ပြဿနာရှာတယ်ပြီးတော့မှသူတပားပေါ့နော်သူတပားဘာသာရေးနှောက်ယှက်ကတစ်ခုနော်တခြားအပြစ်လူတွေရဲ့စီတာနှောက်ယှက်မှုကတစ်မျိုးအမျိုးမျိုးအဖြစ်တင်ဝေဖန်ခံရတာပဲဖះနဲ့သွားတဲ့သူတွေကတော့စီတာနှောက်ယှက်မှုရှိတယ်ဒါမဲ့လေနော်ဖះနဲ့သွားတဲ့လူကသူ့တက်တည်နဲ့သူတွေမင်းပျောက်ကင်းအောင်လုပ်ပြတာဘယ်သူလဲပြောတယ်ငါမသိဘူးတဲ့ငါမျက်စိကိုရှွန့်နေလူပြီးတော့တဲ့ပျောက်စီတာငါမသိဘူးတဲ့ဘယ်သူလဲတော့မသိဘူးတဲ့အဲ့လူကလူဆိုးกว่าတဲ့လူဆိုးတော့မဖြစ်နိုင်ဘူးလေလူဆိုးဆိုရင်တော့ဟလာသူ့စကားကိုဖះနားထောင်မှာမဟုတ်ဘူးတဲ့ဖះကိုကြောင်းရင်ယူသေးတဲ့သူရဲ့စကားနော်ဖ
ဖျားသခင်ကိုနော်ဒီနားထောင်တော့ဖျားစကားကိုနားထောင်တဲ့သူရဲ့စကားကိုပဲဖျားနားထောင်တာတဲ့အဲ့တော့ဖျားကသူ့စကားကိုနားထောင်နေဆိုရင် तू ကလူဆိုးမဟုတ်ဘူးတဲ့ယေရှုခရစ်တော်ကိုပြောတာဟာအဲ့တော့မင်းသူ့တပည့်မင်းလုပ်ချင်တာလားအေးငါတော့သူ့တပည့်တွေရောမဟုတ်ဘူးကွာတဲ့နော်ဆိုတော့မင်းတို့ငါတော့ဆရာလာမလုံးနဲ့ဆိုတော့ခါရဲဘာသာရေးနှုတ်ချက်တွေလေဖာရီရှဲတွေကျန်တက်ဆရာတွေကတခါတည်းသူ့မောင်းထုတ်လိုက်တာတရားစီရက်ကနေဒီမျက်စိကန်းနေသူပေါ့နော်သူ့ရဲ့မိဘတွေလည်းတော့မေးတာမှန်ပြောတယ်ဒီကောင်ကလည်းပဲငငယ်လေးတကန်းတာဟုတ်ရဲ့လားဘာညာပေါ့နော်ဟုတ်ပါတယ်သူ့ပဲမေးပါကြောက်တယ်မပြောရဲဘူးဘာသာရေးကောင်းဆောင်နေအဲကြောင့်မလို့ဒီချိန်ကာလမှာဟာလားအနောက်ရှက်တားစီရောက်ရှိတယ်ဒါပေမဲ့နော်ခရစ်တော်ပြောပါတယ်ငါသခင်ခိုင်းတဲ့အမှုကိုနေ့အချိန်ရှိတဲ့အခါမှာငါလုပ်ရမယ်ဘယ်သူမှအလုံးမလုံးနိုင်တဲ့ညအချိန်ရောက်လာမယ်နော်ဆိုတော့ဘာမှမလုပ်နိုင်တဲ့အချိန်ကျရင်တော့ဘာမှမပြောနေတော့အခုချိန်အချိန်ရတော့ဝိညာဉ်အခွင့်အရေးရှိတော့အားထုတ်ပါကြိုးစားပါဘုရားနဲ့အချိန်ယူပါဖျားဝတ်နဲ့မွေ့လျော်တဲ့အရာလေးတွေမကွက်ပါနဲ့တင်းငယ်တဲ့အမှုမှာသစ္စာရှိတဲ့သူဖြစ်ဖို့လိုတယ်နောက်ဆုံး application ပေါ့နော်နောက်ဆုံးပိတ်လက်တွေ့လုပ်ဖို့ရွေးချယ်ထားတဲ့ကျမ်းပိုက်ကလေးကတော့တစ်ပင်ကအငယ်6:30ဖတ်ကြည့်အောင်တို့ဖြစ်၍လူပြည်အရရတို့၌ရှိသောတင်တို့ညီကိုများတို့သည်ထိုတို့သောဆင်းရဲကိုခံရကြသည်ဟုသိမှတ်လျက်ယုံကြည်ခြင်း၌တည်၍မာနကိုစီးတားကြလော့ခရစ်တော်ယေရှုအားဖြင့်ငါတို့ကိုထာဝရဘုံအတည်တော်သို့ခေါ်တော်မူသောခတ်သိမ်းသောကျေးဇူးကိုပြုတော်မူသောဖျားသခင်သည်ခန္ဓာဆင်းရဲခံပြီးသောတင်တို့ကိုစုံလင်တည်ကြည်ခိုင်ခန့်မြဲမြံစေတော်မူလိမ့်မည်ခဏဆင်းရဲခံပြီးတော့နော်ကဲဟုတ်ပါပြီလို့တစ်ပင်ကအငယ်8မှာတော့တမာတတိရှိပြီးမအိပ်ပဲစောင့်နေအလိုတော်သို့လိုက်ပါမာနကဟောက်တော့ခြင်းသေးလို့ချင်းချောင်းနေတယ်လောကီချင်းချောင်းမှုတွေရှိတယ်နော်ဒါမဲ့ယုံကြည်ခြင်း၌တည်၍မာနကိုစီးတာပါ defense of faith ယုံကြည်ခြင်းနဲ့တည်၍ stand လုပ်ပါနော်ဘုရားရဲ့နှုတ်ကပတ်တော်ပေါ်မှာယုံကြည်ခြင်းနဲ့တုံ့ပြန်တဲ့သူအပေါ်မှာတဲ့နော်ဘုရားသခင်ကအကွယ်ကဖြစ်တယ်ဆိုတော့လောကီအရရမှာရှိတဲ့သူတွေအားယုံကြည်သူတွေအားလုံးဒီလိုစုံစမ်းခြင်းခံနေရတယ်အခုလဲဒီကမ္ဘာလုံးခံနေရတဲ့စုံစမ်းနှောက်ယှက်ခြင်းတွေရှိတာပဲနော်ဒီလိုခဏဆင်းရဲဒုက္ခခံပြီးတဲ့အခါမှာသင်တို့ကိုဘုရားသခင်ကတည်ကြည်ခိုင်ခန့်မြဲမြံစေတော်မူလိမ့်မည်ဒီစိတနှောက်ယှက်မှုအတွေ့အကြုံတွေကြုံပြီးမှဘုရားသခင်တမန်တရားလမ်းကိုမှန်ကန်အားထုတ်တတ်တယ်အာယုံစိုက်တက်လာတယ်ဘုရားနဲ့ယက်တည်ပြီးတော့ယုံကြည်ခြင်းအကွယ်ကာနဲ့နော် stand လုပ်တဲ့သူတွေအတွက်ခဏခံပြီးတော့တင်တို့ကိုယုံတည်ကြည်ခိုင်ခန့်မြဲမြံစေတော်မူလိမ့်မည်တဲ့ဘုရားသခင်ရဲ့တောင်းအယူမှုတက်တည်နဲ့နော်ဒီယက်တည်နိုင်မှုခုခံမာနရဲ့စုံစမ်းခြင်းတွေဟလာဟိုလောကရန်တရားရဲ့စီတာနှောက်ယှက်မှုတွေနော်ဘာသာတရားရဲ့အနှောက်ယှက်တွေကနေပြီးတော့မှဒီနေ့ဘုရားရဲ့တမန်တရားကိုနားထောင်တဲ့သူတွေဟာခုခံပြီးတော့တမန်တရားနဲ့တီကြီးပေါ့နော်ယက်တည်နိုင်တဲ့သူတွေရောက်စီတိုင်းဖြစ်ပါစေမိကိုလေးနှစ်ခုပြင်ဆင်ထားတယ်ပထမတစ်ခုကတော့နာခံတတ်တဲ့ဝိညာဉ်ဆန္ဒကိုရွေးလျော်စေတဲ့အနှောက်ယှက်အတားဆီးပါလေနော်နာခံတတ်တဲ့ဝိညာဉ်ဆန္ဒကိုရွေးလျော်သွားစေတဲ့အတားဆီးနောက်တစ်ခုကတော့ယုံကြည်ခြင်းအကွယ်အကာနဲ့နော်ကြိုးစားအားထုတ်ဖို့ရဘလို့ပြင်ဆင်မလဲဆိုတဲ့မိကိုလေးနှစ်ခုကိုဒီနေ့စဉ်းစားပြီးတော့လာမယ့်ဒီတစ်ပတ်တလုံးလာမယ့်နေ့ရက်ကာလတွေမှာတို့တွေဘုရားပေးတဲ့ယက်တည်မှုဘုရားပေးတဲ့ကွယ်ကာမှုနဲ့ရောက်စီတိုင်းအသက်ရှင်နိုင်ပါစေလို့ဝေငှခြင်းပါတယ်ဘုရားသခင်ကောင်းချီးပေးပါစေ